ဖေရှားဟာတဘာဝရဲ့အလှတဆဖြစ်ပြီးနှုတ်ပြတင်ရင်ပြီးဆိုပြကြည်လင်းတဲ့အသားရေကျမ်းမာတန်ဆွမ်းနဲ့စံကေတာနဲ့ပန်းနုတို့ရောင်လက်သက်ချေတဲ့အလှတော်ကိုဖေရှားကတလအတွင်ပေးဆွမ်းနိုင်မှာပါတမှုထူးကြသောတဘာဝရဲ့အလှတဆဖေရှား အားလုံးမင်္ဂလာပါဒေါက်တာမြန်မာကျမရဲ့ website ရဲ့ Natural Beauty Program လေးကနေကြိုဆိုပါရစေ။ကျမကတော့ Beauty Blogger ဖြိုးရိပ်ပိုင်လေးဖြစ်ပါတယ်။ဒီနေ့ကျမတို့ပြောပြပေးမယ့်အကြောင်းလေးကတော့သားမညီတာတွေ၊ဒူးတွေတရောင်တွေမဲနေတာတွေပျောက်ကင်းစေမဲ့ mask တွေဖြစ်ပါတယ်။ဒီနေ့ပြောပြပေးမယ့် mask တွေရဲ့အဓိကပါဝင်ပစ္စည်းနှမျိုးကတော့ဂျုံမုံနဲ့ဒိန်ချင်တဲ့ဖြစ်ပါတယ်။ဂျုံမုံကတော့ကျမတို့ဆင်းရဒက်ဆဲတွေပြီးတော့နေလောင်ကွက်တွေသားမညီတာတွေကိုသူကဟိုတိုက်ချပေးမှာပေါ့နော်။အဲ့ဒီဟာကိုကျမတို့ဒိန်ချင်နဲ့ရောပြီးတော့ mask လေးပြုလုပ်မယ်။အခုကျမတို့အချိုးအစားလေးတွေကဘယ်လောက်ထည့်ရမလဲဆိုတော့ဂျုံမုံကိုနှစွန်းထည့်မယ်။ဒိန်ချင်ကိုကြတော့ကျမတို့အဲဒီ mask လေးလုပ်လို့ကောင်းတဲ့နေထားလောက်ပေါ့နော်။အဲ့ဒါလေးလောက်ကိုမှန်းပြီးတော့ထည့်မယ်။ခုနကတော့ပြောပြပေးခဲ့သလိုပဲဂျုံမုံလေးကတော့သူကအမုံလေးတွေဆိုတော့ skin မှာရှိတဲ့ဓာတ်ဆဲလေးတွေကိုတိုက်ချပေးမယ်။အဲ့ဒီနဲ့တစ်ချိန်တည်းမှာပဲဒီဒိန်ချင်ထဲမှာပါတဲ့အဆိုတက်က skin ကို moisturizing လုပ်မယ်ပြီးတော့ဒိန်ချင်ထဲမှာသူကဒီနေလောင်ကွက်တွေပျောက်ကင်းစေတာတွေအသားမညီတာတွေပျောက်ကင်းစေတာတွေပြီးတော့ကျမတို့ဒီအသက်ရွယ်အိုမင်းကြီးယောတာပေါ့နော် skin တွေ cell တွေမညီတာတွေအဲ့ဒါတွေကိုဒီဒိန်ချင်လေးကဖျက်ရှားပေးနိုင်ပါတယ်အခုကျမဂျုံမုံလေးနှစွန်းနဲ့ဒီ face လေးလှုပ်လိုက်ပါတယ်ပေါ့နော်ဒိန်ချင်လေးကိုဒိန်ချင်လေးကိုကြတော့ကျမတို့ skin အရန်ချောင်နေတဲ့သူတွေဒါမှမဟုတ် normal skin ရှိတဲ့လူတွေကဒိန်ချင်ကိုစိတ်ချလိုက်ချသုံးနိုင်ပါတယ်တကယ်လို့ကိုက skin ကအစီရန်ထွက်တယ်ပေါ့နော်ဒိန်ချင်ကကိုယ့်အတွက်အစီနဲ့နဲ့များနေတယ်လို့ထင်တယ်ဆိုလို့ရှိရင်တော့ဒိန်ချင်အစားကျမတို့နွားနို့ကိုသုံးလို့ရပါတယ်အခုကျမဒီဟာလေးကိုဟို mask လေးလှုပ်လိုက်ပါတယ်အခုဒီထဲမှာနည်းနည်းလေးပြစ်ပင်မယ်ဒီ skin ပေါ်မှာကျမတို့ပို့ရမယ်ပြီးတော့ဒီလိုအားဆိုင်ပြီးတော့ dazzle လေးတွေဖယ်ရမှာဖြစ်တဲ့အတွက်အရေရွှဲရွှဲကြီးဖြစ်မနေလို့ရှင်တော့ပို့ပြီးတော့အဆင်ပြေပါတယ်အခုကျမပြောထားသလိုမျိုးလေးပေါ့နော်ပြစ်ပြစ်ကလေးဒီဟာလေးကိုကျမတို့တစ်လမှာနှစ်ခါလောက်ပြုလုပ်လို့ရပါတယ်အမြဲတမ်းပုံမှန်ပြုလုပ်ပေးမယ်ဆိုလို့ရှင်ဒီကျမတို့တရောင်လေးဒူးတွေအသားရောင်မညီတာလေနေလောင်နာမဟုတ်လို့အသားတွေကွက်နေတဲ့ဟာတွေကတဖြည်းဖြည်းနဲ့ပျောက်ကင်းသွားမှာပေါ့နော်အဲ့တော့ပုံမှန်လေးတော့ပြုလုပ်ပေးဖို့လိုပါတယ်အခုအသုံးပြုပုံလေးကိုကျမပြောပြပါမယ်အခုဒီ mask လေးကိုကျမရဲ့တရောင်ပေါ့နော်တရောင်ဒီကျမတို့မဲလေးရှိတဲ့နေရာလေးတွေမှာစမ်းပြပါမယ်လိုတလောက်နည်းနည်းလေးယူပြီးတော့ဒီတရောင်လေးပေါ့မှာကျမဒီ mask လေးကိုတင်ပါမယ်ဒီ mask လေးရဲ့ဟိုထူးခြားချက်ကတော့သူကဟိုတခြား scrub တွေလိုမျိုးအရင်ကြမ်းပြီးတော့ပေါ့နော်ဟိုဒီပို့ရတာအရင်ဖိပြီးပို့ပေးရတာမဟုတ်ပါဘူးသူက mask လိုပဲပြစ်ပြစ်ကလေးဒီအပေါ်မှာ skin ပေါ်မှာကျမတို့အုံထားပေးရမယ်ပြီးတော့15မိနစ်ကနေနာယူဝက်ပေါ့နော်အဲ့လောက်ထားလို့ရတယ်အဲ့လိုထားနေတဲ့အချိန်တွေးမှာ skin နဲ့ဟိုတဖြည်းဖြည်းချင်းဒီဂျုံမုံရဲ့ဒီအာနိသင်လေးတွေရောဒိန်ချင်ရဲ့အာနိသင်လေးတွေရောစိတ်ဝင်သွားအောင်လို့ကျမတို့ massage လုပ်ပေးရပါမယ်အဲ့ဒါလေးကိုကျမတို့15မိနစ်ကနေနာယူဝက်ထိကျမတို့ထားလိုက်မယ်အခုကျမ15မိနစ်ကနေနာယူဝက်လောက်အတွင်းထားပြီးသွားပြီပေါ့နော်ထားပြီးတဲ့အချိန်မှာအဲ massage လေးလုပ်ပေးနေတယ် massage လုပ်ပေးတဲ့အချိန်မှာဒီဂျုံမုံလေးရဲ့နူးညံ့မှုရောပြီးတော့ဒီဒိန်ချင်လေးရဲ့အေးမြမှုရောခံစားရပါတယ်အခုကျမတို့ဒီအဝတ်ကလေးနဲ့ပုတ်ချလိုက်မယ်ပေါ့နော်ပုတ်ချလိုက်တဲ့အချိန်မှာဒီဂျုံမုံရဲ့အာနိသင်တွေရောဒိန်ချင်ရဲ့အာနိသင်တွေရောဝင်သွားပြီးတော့ skin ရပေါ့နော်ဒီဂျုံမုံရောဒိန်ချင်ရောအာနိသင်တွေကြောင့်တိတိကျကျဖြူဝင်လာပါတယ်။အဲဖြူဝင်လာပြီးတော့ skin လေးတွေတဖြည်းဖြည်းညီလာတယ်ပေါ့နော်။အဲဒီဟာလေးကိုဒီလိုတစ်ခုလုံးလုပ်ပေးလို့ရတယ်။မျက်နှာလည်းလုပ်လို့ရတယ်။ခန္ဓာကိုယ်လည်းလုပ်လို့ရတယ်။ပြီးတော့လို့ရှိရင်ကျမတို့ရေနဲ့တိတိကျစေးမယ်၊ဆက်ပြတိုက်မယ်။ထုံးစံအတိုင်း body lotion နဲ့မျက်နှာက moisturizer ကြီးလိမ့်မယ်ပေါ့နော်။အဲ့လိုမျိုးဆိုရင် skin လေးကအခုလိုပဲဖြူပြီးတော့ကြည်နေပြီးတော့အဲတကူလုံးပေါ့နော်အသားလေးတွေညီပြီးတော့ဖြူဖြူဝင်းဝင်းလေးဖြစ်လာပါလိမ့်မယ်။ဟိုမျိုးသမီးလေးတွေစိတ်ပူတဲ့ဒီ drown တွေ dew တွေမဲနေတာလေးလည်းတဖြည်းဖြည်းနဲ့လုပ်ပြီးပျောက်သွားပါလိမ့်မယ်။အခုဒီအားလေးကအကုန်လုံးအတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ်ရှင်။အခုလိုမျိုးကြည့်ရှုပေးတာလည်းအားကြီးစစ်တင်ပါတယ်ရှင်။